Alagong do young chani rari yet dambune, alagong ubri pot lying, urine any. Sequat ten, young chavo, low and yellow, lagong then okataga, piojavare, titrengo, pipiojoga, pipu tavarish. Manning a matiamu and tin young chani, lago, do rigo, a kuching grega, young chamuri, shot cha bido, tin de muri, yet ten de milo, manning a lago, then okata, ucho minga, biovare. A kusua de letter ma. FTA ga tong swa bu matin do de a la gong 29 myo go thop bian ga bi lo let shi ma le thauk gong atu ri go yee yu bu pin sin nei bi lo chat pyo ba de October 9 ya ni ga kong de sat mu tin chou ma pyu lut de a la gong u bri thop paw la yin chu tin pin sin tin ne long ngan rui go swi ni pyo cha ya de pwe ma khu lo pyo cha lai da ba di FTA ya ni bi lo tat mat tha de a dai tu wa tu we thauk lut de gong pin si ma tu wa a mat de se a pye yai nei bo no di kat tha chin မရှိခဲ့ဘူးဆိုရင်အဲ့ဒီပစ္စည်းမျိုးကိုသူကအလောက်ကုန်ပစ္စည်းအတုအပလို့သူကသတ်မှတ်ပါတယ်ဆိုတော့ဥမာဥလိုဥလက်ရှိအနေအထားမှာဆိုရင်အလောက်ကုန်ပစ္စည်းအတုလို့ဥလိုသတ်မှတ်မယ်ဆိုရင်သူကဒီပစ္စည်းတုမတုဒါခွဲခံပို့ရမယ်ဘာညာဒါမျိုးတွေရှိတယ်သူကအဲ့ဒီဟာဒီစတက်ကမကတ်ထားရင်ပဲသူကအတုလို့သူကသတ်မှတ်ပလိုက်ပြီပြည်တွင်းမှာရောင်းချနေတဲ့လကုန်မှတ်တစိပုံစံသူကုန်စည်တုတွေကို နေစက်ကနေတင်သွင်းရောင်းချနေတယ်လို့အွန်လိုင်းကနေလည်းFTA ခွင့်ပြုချက်မရတဲ့ကုန်စည်တွေကိုအလွဲတကူရောင်းချနေလို့ပဲဖြစ်ပါတယ်။အလောက်ကုန်လော်ကားတွေကိုတင်သွင်းလာတဲ့ပစ္စည်းတွေကအရန်ကိုများပြားပါတယ်ဘရန်တွေလည်းအများကြီးဖြစ်ပါတယ်။အဲ့ဒီမှာခုနပြောလို့တရားဝင်ခုနပြောလို့FTA ရဲ့ခွင့်ပြုချက်ရယူတာတွေရှိတယ်လို့မရယူတဲ့ပစ္စည်းတွေလည်းအများကြီးရှိနေပါတယ်။ဒါတွေကိုခုနပြောလို့အလောက်ကုန်ဈ
ဒီလိုပဲဟိုကိုကောင်းကောင်းဝယ်ပေါက်ကားနေတယ်လို့သိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ကတော့အခုဒီလောက်ကဥပဒေပေါ်ပေါ်လာလို့ရှိရင်ဘာတွေလုပ်ထားမယ်ဆိုတာလေးကိုကျွန်တော်ဒီခေါ်ပြောဖို့မှပြောတော့မှာဖြစ်ပါတယ်ပြည်ပကတင်းသိမှုနဲ့ပြည်တွင်းမှာထုတ်လုပ်တဲ့အလှကုန်တွေဟာသက်ဆိုင်ရာခွင့်ပြုချက်ကိုရရှိအောင်ဆောင်ရွက်ဖို့လိုအပ်နေတာပါတကယ်လက်တွေ့မှာတော့မတိနားမလည်
အလားကုန်ရောင်းချရေလုပ်ငန်းဟာမြန်မာပြည်မှာပြည်ပကနေတင်သွင်းမှု85ရာခိုင်နှုန်းလောက်ရှိတဲ့အပြင်ဈေးကွက်ကလည်းကျန်းမာရေးဆေးဝါးကုန်စည်ဈေးကွက်နီးပါးကြီးမားနေတာပါကျွန်တော်ကတော့ပြဖြူကြော်ပါ